ထိုက်တန်းခေါင်းဆောင်ရွေးချယ်ထားတဲ့လူစင်းမှာပါဝင်ခဲ့တဲ့ဘုံမူကြီးဘာထူကြောင့်ပြောချင်ပါတယ်ဘုံမူကြီးဘာထူဆိုတာမြမတော်လှန်ရေးတမိုင်းမှာတော့အင်တန်နာမည်ကြီးခဲ့တဲ့သူတစ်ဦးပါဘုံမူကြီးဘာထူဟာမြမလွတ်လပ်ရေးအတွက်ကြိုးပမ်းရမှာသူရဲ့မိသားစုကိုပြစ်ထားလို့ကိုယ်တိုင်ဘီအိုင်အေတဲ့ဝင်ပြီးတော့ဖက်စစ်ဂျပန်တို့ကိုတော်လန်တက်ခတ်ခဲ့တာလေဖြစ်ပါတယ် နောက်ဆုံးမှာတော့ဘုံမူကြီးဘာထူဟာငဖျားယောက်ကနဲ့ငငယ်ရွယ်မှာပဲကွယ်လွန်သွားရှာပါတယ်သူကွယ်လွန်တော့သူ့တပ်ဟာ30ကျော်လေးပဲရှိပါသေးတယ်ဘုံမူကြီးဘာထူအကြောင်းပြောရရင်တော့ဘုံမူကြီးဘာထူဟာတဝဲခရိုင်လောင်းလို့မျိုးနဲ့အပိုင်းလေသွန်းခံရွာစားလေးဖြစ်ပြီးအဖအူဖိုးထွန်းအမိဒေါ်စိန်မြားရင်လိုရဲ့သားထွေပါမိဘတွေကလက်သမားတွေပေါ့ငယ်စဉ်တဝဲမျိုးအစိုးရအထက်တန်းကျောင်းမှာတက်တမတန်းထိပည
ကျွန်တော်တို့ရဲ့ဒီမှာဗြိတိရှားတို့ထွက်ခွာသွားပြီးနောက်1946နှစ်ဇူလိုင်26ရက်မှာ မြန်မာနိုင်ငံဒီမှာဗြိတိရှားတို့ထွက်ခွာသွားပြီးနောက်1946နှစ်ဇူလိုင်26ရက်မှာဗမာလွတ်လပ်ရေးတပ်မတော်ကိုဖျက်သိမ်းပြီးဗမာကာကွယ်ရေးတပ်မတော်ဗီဒီအေကိုဖွဲ့စည်းလိုက်ပါတယ်အသက်ဖွဲ့စည်းတဲ့ဗမာကာကွယ်ရေးတပ်မတော်မှာဗိုလ်ချုပ်အောင်ဆန်းကိုဗိုလ်မှူးကြီးရာထူးဖြစ်စစ်သည်နာပြီးခန့်အပ်ပြီးရဲဘော်3ကျင်းဝင်ဗိုလ်မှူးအောင်ဗိုလ်မှူးရန်နိုင်ဗိုလ်မှူးစီရာတို့အားတရင်တ
ဖမကကိုရေးတမတော်ကိုတဖြည်းဖြည်းတိုးချက်ဖွဲ့စေခဲ့အောင်စမှုလက်မှုတရင်အမှတ်တက်ကိုပြင်နာမြို့မှာဖွဲ့စေခဲ့ပါတယ်ဘူပါထူဟာအရိတ္တမှာပြောင်းရွှေ့တာဝန်ထမ်းဆောင်စေပြီးထောင်ကွာ၄၃နှစ်ဥပိုင်းလောက်မှာပဲတရင်မှုဖြစ်တာဝန်ပေးခံရပါတယ်ပြီးတော့ဘုံမှုအစဉ်နံကိုတိုးတက်ခံထားခံရပါတယ်ကဒါနဲ့အင်းတော်နဲ့တဝိုင်းမှာဗြိတိသျှလေဒီတပ်သားတွေလှုပ်ရှားမှုရှိတဲ့အခါနဲ့ အင်ဖာကိုချစ်တတ်ဖို့လမ်းမဆက်သွေးလိုတဲ့အချိန်မှာဘူပါထူးရဲ့စမှုလက်မှုတည်အမှတ်တဲဟာလမ်းပန်းဖောက်လို့ဖို့နဲ့လေထီတက်တင်တဲ့ရင်ဆိုင်ဖို့မျောပိုင်းစစ်မြေပြင်ကိုထွက်လာရပါတယ်အနေထိုင်အစားအသောက်ဆင်းရဲခြင်းစေဝါရိတ်ခါညှင်းဖျင်းခြင်းကြောင့်ရဲဘော်တွေဖြားနာပြီးဒုက္ခအမျိုးမျိုးနဲ့ရင်ဆိုင်ရပါတယ်ဘူပါထူးကိုယ်တိုင်လည်းငှက်ဖျားရောဂါဆွဲကပ်ခဲ့ရပါတယ်ဆက်သွေး
ကျွန်တော်တို့ရဲ့ဖွဲ့ချတမ်းဟာပြီးအုတ်ချုပ်ပါတယ်အဲ့ဒီနှစ်မေလ9ရက်နေ့မှာပုံမူပါထူကိုတိုင်မှုဖြစ်ခံပြီးမန္တလေးကိုရွှေ့ပြောင်းပေးပါတယ်မန္တလေးတိုင်းစစ်နယ်ဟာတောင်ဘက်မှာပြင်မနာထိမြောက်ဘက်မှာတမူကလေးဝါနယ်ထိကျင်းပါတယ်တိုင်းအတွင်းမှာခြေလင်းတိုင်းအမှတ် 1305နဲ့ငါဆမုလမှုတရင်တက်မြောက်တန်းနဲ့ဆက်သက်နိုင်ကြတဲ့ရှိပါတယ် ဘမောင်နဲ့ Japan ဟာ ရေရှည် အစင်မပြေဘူးဆိုတာပုံမူပါထူကအစောကြီးကတည်းကတွေးမိထားပါတယ်1945လောက်အတွင်းမှာဂျပန်ကိုတော်လှန်ဖို့ရန်ကုန်မှာလှုပ်ဝက်စွာကျင်းပနေတဲ့ဆွေးနွေးပွဲကိုဗိုလ်ချုပ်အောင်ဆန်းနဲ့တော်လှန်ရေးကော်မတီအဖွဲ့ဝင်တို့နဲ့တူပုံမူပါထူတက်ရောက်ခဲ့ပါတယ်1952နှစ်ဥပိုင်းမှာမဟာမိတ်တပ်တွေဟာမြန်မာနိုင်ငံမြောက်ပိုင်းကိုဝင်ပြီးမန္တလေးကိုခြေတက်လာပါတယ်ဘိုလ်ပါထူဟာနိုင်ငံရေးစည်းရုံးမှု စည်းရေးအခွင့်အရေးတောင်းမှုတို့ကိုတွေးပြီးမိမိလက်အောက်ရှိစကိုင်းမန္တလေးသေဘောမှတက်တဲ့နဲ့1945နှစ်မှာဂျပန်ကိုစတင်တော်လှန်တိုက်ခဲ့ပါတယ်အဲ့ဒီအချိန်မှာအောင်မြင်မာနိုင်ငံမှာရှိတဲ့ဗမာတပ်မတော်ဟာဂျပန်ကိုတော်လှန်ဖို့အသေးစိတ်စီစဉ်နေမပြတ်သေးတာကိုဘိုလ်ပါထူးသိလာကြောင်းသူ့ရဲ့တက်တဲ့တော်လှန်မှုအတွက်ကြံတက်တဲ့ဒုက္ခတွေ့မှာကိုစိုးလာကြောင်းဂျပန်ကိုတော်လှန်တိုက်ခ
में बोझों आंसर ने नाले मुझारा भी फिर बाने ठीलो प्रिय ने चिंजा जाऊंगे आमिर मानेंगे चिट्टे अतिथि हाथांगुआ लीजंगा मल्ला
ဒီနေ့ကတော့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 
ပန်တက်တွေကိုခြေမှုံပါတယ်မေမျိုးကိုမဟာမိတ်တွေအသိပိုင်ရမှာမျိုးချက်ပြောက်ကြတဲ့အကူညီနဲ့သိသိနိုင်ကြောင်းမဟာမိတ်တွေအသတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဖော်ပါထူးရဲ့ထူးချွန်စွာဆောင်ရွက်မှုကြောင့်1900လေးဆန်းငါမိလာတရက်နေ့ရက်စွဲပါပြည်သူလွတ်လပ်ရေးတက်မတော်အမိန့်နဲ့ဘုံမှုအစင်မှာဘုံမှုကြီးအစင်ကို20တိုးတက်ပေးလိုက်ပါတယ်ဒီအမိန့်ကိုဘိုးကျော်အောင်ဆန်းကိုယ်တိုင်လက
Lai Mandalim Yogo Mohammed Upian letting by the now Bomuji Batuha, Chausen Madsen, Shambi Domai Omhango Yaukebari, Adichi, Mo Utu Lepie, Yadi Udu Le Jana Jong, Keep and Luban Pikayare, Bomuji Batune Yeboruha, Jama Ye Chute Piana Kebari, Bomuji Batule, Indo Kaliwa Sajama type Bowing, Pianoga, Pianbo Nabari, Shidmia Siwari in a Swankon Kuzabime, Nalam to Dobe, Bomuji Batuha. ထောင်ကွာလေးစံကဆွန်လာနှစ်ရက်နေ့ညရှင်းနိုင်ဆယ်မိနစ်ရှမ်းပြည်တောင်ပိုင်းအောင်ပွဲမြို့နယ်မြင်းကြထိုးရွာနေဒဲလူးစကမ်မှာအသက်20ခုနှစ်ရွယ်မှာပဲကွယ်လွန်အိဆာရောက်ခဲ့ရပါတယ်ဒဲလူးစကမ်မှာအောင်ပွဲမြို့နယ်မြင်းကြထိုးရွာနေအင်ဂျင်9ခန်းအိမ်ခန့်သာရှိတဲ့ရွာသိမ်းရွာငယ်လေးဖြစ်ပါတယ်တောကြုံအောင်ကြားစစ်မြေနာတို့မှသာအချင်းကုန်ခဲ့ရတဲ့ဘုံမူကြီးပါထူဟာကွယ်လွန်ချ
ကျွန်တော်တို့ရဲ့ပြည်သူတွေကိုတစ်ခါတစ်ခေါက်တွားရောက်ကြည့်ရှုရင်တော့အချိန်မရလောက်အောင်တိုင်းပြည်နဲ့လူမျိုးအတွက်တာဝန်တွေကိုဆောင်ရွက်ခဲ့တဲ့အာဇာနည်ပုဂ္ဂိုလ်ပါ။အောင်မမ်းမြို့ကလောင်းနဲ့ငားမိုင်ကွာဝေးတဲ့နေရာမှာဗိုလ်မှူးကြီးပါထူနဲ့ရဲဘော်တွေအတွက်ကြောက်တိုင်တစ်ခုစိုက်ထူထားပါတယ်။အဲ့ဒီကြောက်တိုင်မှာဗမာနိုင်ငံရှမ်းပြည်တောင်ပိုင်း ဖက်စစ်ဂျပန်ဒေါ်လာတိုက်ခိုက်ရေးမှာဦးစီးခဲ့၍1996ခုနှစ်နှစ်ရုံလဆုပ်ရှည်နှစ်ညှင့်၈နှစ်ချင်းထဲလူစခန်းမှာကြာဆုံးရှာတဲ့ဗိုလ်မှူးကြီးကနေပါထုနဲ့အထက်မြမပြည်တိုက်ပွဲမှာကြာဆုံးတဲ့သူရဲကောင်းရဲဘော်၂၆ယောက်သို့ကမိထိုးတာပါလေဗိုလ်မှူးကြီးပါထုကိုချီကျူးတဲ့အနေနဲ့တက်မတော်ကလည်းဘွားထုတက်မျိုးဆိုပြီးတက်စခန်းမြို့တစ်ခုကိုရက်ဆောင်မြို့မြောက်ဘက်တမန်ခန့်အကွာမှာ
ตะเกลุบูมูจีบาทูดาเมื่อเกิดลงเกวินส่วนนอตั้มไม้อยู่หาตมิวต์ผ่องเปลี่ยนเลยตัวมาหน่อยมาเลยบาทูตมิวหาเป็นเลยยังไม่ได้เปลี่ยนแทบไปตรงตรงงานจะมีมาชีบีนั่นสันนิสตรีมาเจ็บมาเลยเรื่องของชาวเน็ตเป็นชาวรู้สุดป้องซีซันอะไรนั่นหูชาวตมิวต์เลยก็พิเศษบีซอจิมีเนี่ยปูปองตัวมาเลย ที่ชาวเมียมาปะตั้มอยู่เอเรียที่คู่หามีแค่ไหนพอนี่เด็ดตรงกันเลยบ้างตั้มรอยาชิยาชิงเงินเด็ดตัวเลี้ยงยี่เจ้าเนี่ยได้แค่ยี่เจ้าเนี่ยท่าชีบุลูนาเจ้าเนี่ยยุ่ยเชกยามาอะไรตรงกันเมียป้านายสุดหน้าเจ้าตั้มหูปูมูจิจ้าจ้าอเมริกาเชลินตั้มหามูปูมูจิสอมยี่เนี่ยเลี้ยงยี่หนูใจหูปูมูจิมามองดูกันคู่นี้ก็ยุ่ยเชกเก็บีทางกว้างงาสุดตรงนู้นบ้ามาสามยูบีตั้มอยู่ที่เก็บอะไร ประมาณตั้มรอเอนจิเนียร์ได้พักกันตั้มอยู่ในสาวอุตวะขังกับสาวลูกวิจัยสาวสาวลูกยี่กูเอนจิเนียร์ได้พิจารณาอุตสุขะปูใจมิสเตอร์ชองดีดูกับสาวลูกบาร์เลยพัฒนาอุตส่งตั้มรอจีตะเขยจังด้วยสาวลูกวิจิเก็บบาร์เลยทางกว่าลีดังอากูรู้ตียาบาร์เลยทางกว่างาจังอากูเนี่ยเฟฟไฟสลียันนี่มาสุดดักดูเนี่ยตั้มรอจีตะเขยจังป่าวเนี่ยบาร์ทูตั้มอยู่กูวันจีเจ้าอุนุกะพ้นเล็กเขยบาร์เลย มีบ้านในเขมีจินิสวัชิดะเฮนดามายอวาสิยันลงโจอุลลังเป็นท้องเส้นเชื่อเรื่องมีมาอุดในบูบาทัวเทมยันนัทเกบีตาจีมังเพวินตาเงมังเซวินแต่มีมะเขวินสวีตาแต่มีต้องยอดท้องกาเกบาร์เลยตาจีมังเพวินฮะตั้มรอมาบูมูเซนที่ดาวน์ทันสองเกบีบูมูมีทูสุดในแม่เนตดาวน์ทันสองเกเรสุบาร์เลย
ဒါပေမဲ့စစ်ကြောရေးစခန်းတစ်ခုမှာတည်ဆုံခဲ့ရတယ်လို့သိရပါတယ်။သူတည်ဆုံခဲ့ရတဲ့နောက်ပတ်သက်ပြီးခုရီဖေလီတို့ရဲ့ရှင်းနေစေပါ။ဘိုးမာရူဟာလုံမာတူတမှုရခဲ့ပေမဲ့အရင်ရှင်လောက်ကလာကစားရဲ့ဘဝကိုခံစားတွေ့ကြုံလာရတဲ့အခါစင်ဟသာအလုံတမာတို့အတွက်အခွင့်အရေးတောင်းဆိုခြင်းကိုဆောင်ရွက်ပါတယ်။ဒါကြောင့်အရင်ရှင်တပ်ထွေတွင်ကော်မတီပါရှင်ရဲ့အမုန်းခံရပြီးတော့ 1920ခန့်ရတယ်လို့လည်းသိရပါတယ်။ဒါကတော့တခက်တစ်ခါကဘုံမှုကြီးဘာထူကြောင့်တင်ဆက်ပေးတာပါ။နားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ။